الحمد لله وكفى وسلام على عباده الذين اصطفى، اما بعد، فاعوذ بالله من الشيطان الرجيم، بسم الله الرحمن الرحيم. قال الله تبارك وتعالى: قل ان صلاتي ونسكي ومحياي ومماتي لله رب العالمين. وقال تعالى: قال رسول الله صلى الله عليه وسلم: ما هذه الأضاحي يا رسول الله؟ قال: سنة أبي إبراهيم، أو كما قال رسول الله صلى الله عليه وسلم. قال تعالى: لن ينال الله لحومها ولا دماؤها ولكن يناله التقوى منكم، فذلك سخرها لكم لتكبروا الله على ما هداكم وبشر المحسنين. إلى كتاب مصر قول كنا إلى أن قال لا تدعوا يقعون سنان كالبابي مجعلوا كلاما لهذا لسانه مكتب ဒီလာရီမှာတော့ရတယ်အမှန်တည်းနဲ့ပတ်သက်ပြီးတော့ပြီးကြတဲ့ဘက်ကလည်းမုစလင်ဆက်ကဟာဂျ်ဘုဘကြောင့်လို့ရတယ်ဟာဂျ်နဲ့ပတ်သက်ပြီးပါလိရှိတဲ့ဆိုတော့အကျိုးနဲ့အကြောင်းနဲ့သူအနေနဲ့ကြာပြီးဖြစ်အခုလည်းကျွန်တော်ဖတ်လိုက်တဲ့အာယတ်တွေမှာကုလ်ဘီနဆလာတီဝမဟယာယဝမမာတ်လီလာရီဝမမာတ်အလ္လာဟ်ရှင်ကလည်းအာယတ်ချင်းမှာဘယ်လိုကျွန်တော်တို့အားလုံးဒီလိုလုပ်နေတဲ့လုပ်ငန
اللہ چیٹنا بھی اس سوئیے چنو بازے لوا دو ہر یہ امر گالے ارادو گا جاکی ہر یہ امر گالے دارو گا جاکی گالے وہ عجیشے مابے دی نماز سے مابے دی کسے مابے دی عجیب لگا اللہ یہ ہمیں اللہ کا بازو لوگ کہیں گے ہمیں گونا گا لے چھے گا مسلمان جاؤں کے اون یمون اور اللہ اس نے کہا یہ آیت مامی جو مرے قل ان صلاتی کو تمانو ریوی ارو جو جا لے رمضانی ارو جو جا لے ایمہ شریف جو جا لے ان صلاتی چنو پانی رہ نمازی آلو ونسقی چنو لوڈ قربانی ومحیایا چنو دنیا ما اتشی بھی نشائی رہا ومماتی دنیا نا لکنو تنی تیوی کیا قوما للہ رب العالمین برو پہ رہے اللہ کو چنو یا شیلینا اللہ کو بے چنو یا تیلینا اللہ کو بے شیئا اچو میں ہو شیئا چنو یا اللہ کہیں گا اللہ کو بے شیئا میں دبوگا اللہ پہ ہاں نتے دے دعوی اور اللہ یا نتا مجام ہوتے اللہ کا عمل لے انہوں کو چھاکی دے جی وہ جگہ بارے نا یا بندہ عمل تقوم ہوئے تقونے نیزو بھی جنت کو پاک ہوا دا اللہ یا رحمت کی تے رحمت ہوئے سیدنا گیونا رہے سیدنا بچے تشوبہ رضا کو اچھاؤں ہمی پاک ہوئے تشوبہ نماز کو اچھاؤں ہمیں تقوم کھونے تو بے ہاں نا تو یہ سو بھی رہو جنت کو یو باو اور جن رو گا لے لو کو لوگا میں تو بے لو بے لو لو اونوں کو روڑیا سینہ میں نمبر دے اللہ یا ہمیں ہمیں نا گاں یہ گا روڑیا ہوئے عجیقہ ہوئے مجھے حج دارا میں جنہوں رو آلو کی ہے زندگی کا پورو جنہوں رو نماز قضا میں لوہا ہوں گائے قضا لو یا کشی ہے جو ہے زن حج دارا یہ اتنے پارا ہے ارفانی ارفانی تو حج دارا میں اتنے بے روٹیا ہوگا ارفان کو میاب تو باما میاب روٹیا ہوگا این یہاں کیلو ارفان میں طوالا جائے سوئے تو این یہاں کی طوالا لہا گاما کی ہوئے حاجی لو پہنگ دو سلو جنہ کی ارفان نہیں مانا اللہ با جوڑے مغرب چھنے رو نمان نفایا قضا لوہا لوٹیا ہوا مزدلفہ یو دوارے یو دوارے کا ماں عشاء کی بچا دی مغرب کے شہید چاہ نہیں رہے چاہ نہیں رہے سوئی اری کو کو مزدلفہ مغرب پھلو گیا نبا ربا مانا مزدلفہ مغرب پھلو گو میا مزدلفہ یو دوارا رو مانے جب میں تو مغرب کے شہید چو دو آیا عشاء کے ہوئے دواری سو میں ادا سمی دو مغرب کو کھایا تب وہ اقضاء لوگو لوگو بخشی دو رہے اللہ کو رہنائے امید اللہ ابھی جمع رجو یا قومی ہماری ماں باما تو مشاہی سلطان محمود غزنوی رحمت اللہ علیہ وہ یہ کہ آتی کی ہے سلطان کی رسولہ میں کا حیات یہ بھی جب دنیا سے مٹا ہو دنیا مٹا ہو نے بلو مجھو دوجی نہیں آیا ہوگا رو آنو مہتو کو یا موت ہو جا وہ ونجی نے جو رہا دیمان رو دے یعنی آنے باؤں منے رو دینا دینا لے یہ بھائی منے سے نہیں آدھا رہا لابا دیمان اتا قومان تھی بجین جی نہ تو رو لے باز آنو نہیں جانے بجنگالا کی نہیں کہتی میجر آگو آرونا بجنگا بسورا اور بجنگا تو بجنگا تو بجنگا تیار لے تو یہاں بلو یہ شیلے رشیل اجاں کہ اپنا قرآن میں مالا اللہ میں شیلے لینا بلوکم ایوکم احسن عملا نینو عمل امیانی لو راگو ملکو قرآن کا قرآن احسن عملا ننے لو قرآن کی طرف عمل کیا قرآن شیلہ عمل کیا میں ننے بلو کیا کلنا بشیل امیانی لو بباما علی شیلو قاولو بالو اور وہ نہیں سورا بارے ہیں اللہ ہم بس اللہ چینا ہے تو اور وہ یہ جگہ کر دی کون کو بجاو اس سے لے تو جمع باری اس سے لے کون کو کیا تنہیں بھئی انگا بارے ہوتا ہے وہ جی جو کوئی کرے نہیں انگا لوگ بارے ہیں مانتی ہے تاں وہ اچھی دوست سے کوئی مطلب رہے تو وہ جیو کس کے مجھے جیو رہا چیز میں
এক বছরে কানের গুঙা বন্ধ তোমার যেটা তোমার তোমার আর অভিযোগ করে বাইরে সেই নৌ টাঙ্গু আল্লাহ চেন টাইমে দেবো টাঙ্গুছি চেন টাইমে দেবো সেই লোক মিলাও টাঙ্গুছি মার তো টাঙ্গুছি রে সেই নৌ আচ্ছা ভাই এত ডুবে একা অভিযোগ ডুবে রে অভিযোগ করে ভাই তা ছেন চেয়ে আলো নাই লোক গাউনি গে ধরো অভিযোগ সেন টাঙ্গু বলে না অভিযোগ ငါဝင်ကြီးတော့ကနေတော့ဖြစ်ဘူးတက်ဖို့လာမယ်ဆိုတော့ဘယ်ရင်ဖြစ်မဖြစ်တော့ဘူးလို့ဖြစ်ပြီးဒီချိန်မှာငါကအုံတော့မရှိတဲ့အလုပ်တွေလုပ်ရတာနေဘယ်ရင်ကလာတက်တက်ငါ့ကိုစားနာတယ်ငါအဆက်ရေးချက်မလို့ရှိဘူးအတွက်ကဘယ်ရင်ကြီးခွဲဆိုတာကျွန်တော်အယူမှမဟုတ်ဘူးဘာပြောလဲကျွန်တော်အယူမှမဟုတ်ဘူးတလုံးတောင်းဖို့ရှိတယ်ပြင်ရမှာမညာကြီးကိုစိန်ပွင့်ပြီးဘူးခွဲဆိုတာကဘယ်လို
ভেলুর বেবে রয়েছে না। আচ্ছা ভাই যদি আমার দিল ভালো ကိုယ်ကမှအပငါလည်းလက်ပေါင်းများတော့ဝင်ရုပ်ရှင်းတာသူတော်မှသူကြောင့်တော်ပေါ်ပြီးစိတ်လုံးဒီတိုင်းပြလိုက်တယ်ငါဘယ်လိုလုပ်တော့ခွဲလို့ကျွန်တော်ဒီကျွန်တော်ကဒန်လို့တော့မဆမ်းပါနဲ့တခြားဆမ်းပါကျွန်တော်အဲ့တော့လည်းငါတော့ငါအားတော့ဘောပါဘူးလေနော်ဝင်ရုပ်ကိုယ်တိုင်မလုပ်ရအဲ့လိုကိုကျွန်တော်ဘယ်လိုပါမလဲကျွန်တော်လည်းတန်ဖိုးသိတာပေါ်တယ်မလုပ်နဲ့နောက်ဆုံးစကားအဆုံးပြောရမယ်ဆ
மத்திய புத்திரன் நோக்கம் பையன் புரிஞ்சாங்க பையன் வேணாமா கோயில் கிடையாது அயாஸ் சில பேசாங்க ကျွန်တော်ပြန်ကြတယ်ဟုတ်ပြန်ကြဖဲတော်တာကြတယ်ဘောတို့ကြတာလဲစကားမဲမဟုတ်ဘူးဟာအမေကြီးကတော့နားလို့ရတယ်နားလို့ကြိုးကူလာနေဘုရားကတော့သားကြောက်ဘုရားရှိခံတာတော့တန်ဖိုးနားမလဲသူ့ကိုသူ့တန်ဖိုးရမသိဘူးဘုရားနားမလဲမသိဘူးလှုပ်ချင်တာလှုပ်ချလိုက်ဘာဖြစ်ကြီးကတိလေဘယ်ကြီးကဘယ်လိုခွဲလဲမမျိုးအားလုံးအကျင့်နေကြတယ်ဝင်ကြီးကိုပြန်မလို့တော့ငုံနေတာတော်တာကြောက်လာတော့တန်ဖိုးမသိဘာ
ပြေတစ်ခုရဲ့ပြေတဝက်ရဲ့တံခိုးတော့ရှိတယ်။စိတ်ပွင့်တစ်ခုကိုမခွဲရတာ။ဒါနဲ့တိုင်းပြေလုံးတဲ့တံခိုးပေါ်ကြီးမှာတဲ့ဘယင်းရဲ့အမိုက်ကိုသူတို့ခွဲခဲ့တယ်။ချိုးပေါက်ခဲ့တယ်။ကျွန်တော်ကတော့ဒီလိုမျိုးဗရမယဘယင်းမှာဆရာလို့တော့ရဲကြလို့မပေါ်ဘူး။ဒီဗရမယပါတဲ့ဘယင်းအမိုက်ကိုရှိမှာ။ဗဒန်ကေလုံးကပူတံမိုးကြီးကဘယံအမိတ်ကိုတော့ကျွန်တော်မပီဆံဘူးဒါနဲ့စိတ်ကိုတော့ကျွန်တော်ခွဲပြလိုက်စကားချင်းလားအမိတ်နာခချင်းခမရအုံမောင်းကသမခါလုံးမလုပ်ဘူးဆိုအလ္လာဟ်ဘုရားအိမ်မှာပဲနေနေတယ်ကုလ်အင်နာဆလာတီအားလုံးကိုပြောပြလိုက်သာသနာအလုတ်ကပဲအလုတ်ပဲဖြစ်ဖြစ်အုံမောင်းကလက်ခံမှာမဟုတ်ဘူးလုပ်တဲ့အလုတ်ရဲ့ရည်ရွယ်ချက်ကတစ်ခုပဲရှိရမယ်အဲ့ဒါကလည်းလာပြီးတော့ပြန်အားလိုက်ကျွန်တော်ကလာရှိနေမှုကျွန်တော်အလ္လာဟ်ဘာပြောတယ်ကကျွန်တော်လုပ်ဘောဘောအဲ့အလ္လာဟ်ရဲ့အမိန့်တန်းကလည်းကယာမတ်ဖြစ်သွားမယ်ဒီနေ့ဒီရစာကြမကြည့်သေးဘူးအလ္လာဟ်ရဲ့ကိုယ်တော်သီလာမှာပါလေအုံလုံးနဲ့တာလို့မရဘူးဆိုပြီးတော့ထောက်ပြဖို့ပါလေကဒီဆက်လုံးကဒီနေ့ဒီလုံးတဲ့ကောင်ကြီးကတော့ဆိုအီမန်ကြီးလာလိုက်ဒီနေ့ဒီလိုထောက်ပြဖို့မနိုင်သေးဘူးအမလေးလာပဲကျွန်တော်လည်းမသိဘူးကြားတော့မသိဘူးတရက်တည်းကိုတရုပ်ဖြစ်သွားတဲ့ခေါင်းနဲ့ဘောင်းကြီးကလည်းမကြည့်ဘူးကဘာလို့လို့တော့သွားတယ်ဒါမှကျွန်တော်တို့တရက်ပေါ်မှာလူကမလေးလာတာတော့မင်းမျိုးကြောက်တာအဲ့တော့ဘုလုံးအောင်ဆိုဆိုက်သွားမယ်လူကတော့ဟတ်ကိုသွားတယ်မသွားမယ်ဒီပါလုံးကုရ်ဘာနီယာကုရ်ဘာနီယာအမလ်ဆိုတာကဘုရားကျွန်တော်ပြောသူဒီချင်းမှာအတုံးနဲ့အတောင်းတဲ့ကိုမလေးလာတဲ့ဘရောမှဒီချင်းမှာမပြောကျွန်တော်မုဆလမန်ချင်းမှာလည်းဒီစားရှိလို့ဆက်ကတလေးလေးကျွန်တော်တတိပြရဆိုတွေကဒီမှာအမျိုးမျိုးရှိတာပေါ့နော်အချို့ပြရတာတွေကလည်းစေတနာတွေအမှန်တန်ကောင်းပါတယ်ဝိဇာဘယ်တိတ်အောင်တဲ့နဲ့နွားတော်ဝယ်မဲ့အစားကိုသုံးမှမသဘောလေးနဲ့အင်းငါပေးလိုက်ဟာလည်းဥတော်ရှင်ချတယ်ဆိုတော့အလ္လာဟ်မတိလိုက်အလ္လာဟ်မတိလိုက်ဘုရားဆုံးတာဘာလို့လဲအဲတိလိုက်ဆိုတော့မြေပေါ်တော့ကတော့ချိလိုက်အောင်တော့ရှင်ချရမယ်အလ္လာဟ်မတိဘူးလားမသုံးမှမသိတော့တဲ့အဝယ်ပြရပူပေါင်းလာဟိုပူပန်ပြောရပူပေါင်းလာဆိုတာဒုက္ခအလ္လာဟ်ကဒီကတော့မတိလိုက်အဲ့လိုပေါက်ကတ်တဲ့အရစကားကိုကျွန်တော်အစကားနေတာအဲ့တော့အမှန်ကဘုအတူအကြောင်းအလ္လာဟ်ဒီမှာကျွန်တော်ဒီမှာလူကြီးနဲ့ရှင်ချင်းစကားတော့တပတ်နဲ့ပြီးလို့ရှိရင်ဆရာသာမဲ့ပတ်ချုံလို့ဆက်ပြောအောင်
အကျိုးကြောင့်ဆိုတာအားလုံးရှိတယ်အလ္လာဟ်ကမုဆလမန်ယောဂူဒီအလုပ်လုပ်ခိုင်းတယ်လုပ်ပြီးအလ္လာဟ်ပါလို့ရှင်တာလူကြီးနဲ့အရာကမုဆလမန်အတက်ကိုတကဘာလုံးတော့အကျိုးရှိတယ်ဗျာအဲ့တော့ဟဒရတ်အစ္စလာမ်မလာနဗီကြီးကအဲ့ဒီဆလာတ်ဝဆလမ်ကိုမလာဆန်းသမ်းပြီးလုပ်ခဲ့တယ်ဒီဆန်းသမ်းမှုကအလ္လာဟ်ဒုညာမှာလက်ခဲပါပြီခဏလို့ကျွန်တော်တို့လည်းဒီနေ့ဟာဒီသမာဓိဣဗရာဟိမ်ရဲ့ဒီရဲ့အဆက်ကျွန်တော်တို့သမာဓိထူလာပြည့်တယ်ကျွန်တော်တို့ကလည်းအလ္လာဟ်ရဲ့အမိကိုအဲ့လိုပဲနာခံသွားတယ်စမ်းတတ်တယ်လို့ပဲပြောပြောမစမ်းတတ်ဘူးပဲပြောပြောအလ္လာဟ်မိကိုနာခံသွားလို့ကျွန်တော်တို့ပါတယ်အဲ့တော့အလ္လာဟ်ကသမာဓိဣဗရာဟိမ်ကိုပဲဒီဟာပေးပြီးတော့ဒီကတ္တမှုကိုပိတ်လိုက်တာမဟုတ်ဘူးအလ္လာဟ်ပြောတော့မင်းတို့ကယ်မန်နီဒီကြီးသူ့ရဲ့ဒီစမ်းတတ်ခံခဲ့တဲ့ပုံမှာကယ်မန်နီဒီကြီးဒီရာရှိနေမယ်အကယ်၍ခဏလို့ကျွန်တော်တို့လည်းလုပ်သွားမယ်ဆိုရင်အဲ့ဒီဒုနီယာရဲ့ဘယ်စီခဏလေးကျွန်တော်တို့လည်းအခရတကြီးရတယ်အဲ့တော့ဟဇရတ်အစ္စလာမ်အလိုင်းဆလာမ်ကိုလည်းဘုရားအမျိုးမျိုးနဲ့ဆန်းတတ်တယ်ဒီကရပကမှုကြီးကတည်းကတည်းကပြောက်သွားတယ်အဲ့ဒီမှာဆန်းတတ်မှုတစ်မျိုးကပါတယ်ရဗ္ဘီနီအစကန်တုမင်ဇူရီယတီဘီဝါဒင်ဂိုင်းနီဒီဇာရ်အင်ဂျင်ဒဘိုင်ဒီကမ်မူဟာရမ်ကာဘာတောင်းတော့ဤတော့ကာဘာတောင်းတော့မှာပါရှိတယ်ဂိုင်းနီဒီဇာရ်ကုရ်အန်ကတောင်းနေတာအာရဘီမှာဂိုင်းနီဒီဇာရ်အင်ဇူရာလုံးဝရေမရှိတစ်ပင်မရှိလုံးဝတော့ခေါင်ခေါင်ကြီးဘာမှစိုက်ပြိုးလို့မရတဲ့ညာဘာမှသူရှင်းပြဘာမှမရှိတဲ့ညာအဲ့ဒါလို့ကိုင်းမြန်မှာသွားပြီးတော့တမန်တော်အစ္စရာဟိမ်ကိုအမိန့်ကြည့်တယ်မိမနဲ့ကလေးကိုအဲ့ဒီမှာတော့ဆောင်းဒါဖြစ်လို့လေဆိုတော့တော်တော်လေးဒူဟာတုတ်ပြီးတော့မှဒီကလေးရတယ်ဒါကြောင့်မုဆလမန်ကအမျက်မှတ်တာကျွန်တော်ပြီးတဲ့တည်းကတော့တချို့တော့ဘောင်းပေါ့ဒီကိလာတာဆောင်းအလာမာဖတ်ဝလာတဖရဟူဘီမာအာသဘအရာမောတာကြာရှိတယ်လုံးကြီးလာတော့မှတော့ဝမ်းမတာနေဝန်နဲ့ပြတော့တွေ့တယ်တခါတော့ဟူဟာဆိုပြီးရုပ်ရက်ဆိုင်ရက်ဒီမမူနဲ့အဲ့တော့ပုံမှန်မှန်လက်ခိုင်လာတတ်သောအလာမဖတ်တယ်ဘယ်တော့မှဝန်စားပြတွေ့ဘူးပုံမှန် normal မှာပဲအော်ဒီတော့မှာရပြတော့ကျွန်တော်တို့တွေ့တယ်ကျွန်တော်အိတ်လို့ရညဆက်နိုင်ချစ်ကားပေါ်မှာမိမဟုတ်ခါနဲ့ဒီဘက်ကခလေးလေးရောင်းနေအာတော့အလံရေးဘူးလားအာတော့ဘူးတော့ဟိုတော့ဘာဖြစ်တာဒီပိုင်းမှာဖြစ်တာဘာလို့ပျော်တာလဲဟောပျော်တာအဲ့တော့ပျော်တဲ့ရက်ကတော့နောက်တော့ဆက်တော့မှာပါနေတွေ့တယ်တွေ့ပြီးတော့အားလုံးကျွန်တော်ပြောချင်တာကမနေတတ်ဘူးဆိုတာအဲ့ဒါဆိုတာလုံးကြီးရှုပ်ပြီးလမ်းတော့လို့နေရတယ်ပြောရမယ်ကျွန်တော်စကားကြီးမားလို့ပဲလို့ရိုင်းလို့ရှိရင်မနေတတ်ဘူးဆိုတာပါပဲကိုလို့ကိုလို့အလားကောပုံမှန်ပဲလေဒီကိလေသာကပ်ရဟူဝါလာမပါတာကဘူဝါဘူဝါသိခေါ်ရတဲ့ကောင်းတဲ့အလုပ်မဟုတ်ဘူးဝင်နေတဲ့ရရှိတဲ့ဒုနီယာပဲဝင်နေတဲ့ရရှိတဲ့တခါတဲ့ဘဝကျသွားတဲ့ပုံပုံရမရှိတဲ့ပုံစံကိုမလုပ်နဲ့ယူလိုက်တဲ့အလားပြန်နေတယ်ဘောပေါ်လားမသိဘူးအဲ့တော့အဲ့ဒီလိုပုံစံကိုနေတတ်ရနေတတ်ရနေတတ်ရအလားပါပေးမယ်အဲ့မှာရှိအရဟံဣဗရာဟိမ်အလာနဗီနာရီဆလတ်မုဆလမ်ကလည်းခရီးရသွားတော့ဒီပေါင်းများစွာသွားလို့ဒီမှာရတာကျတော့ရဗ္ဘီဟမ်လီနဆာလီအလ္လာဟ်ခရီးဘလောက်ချစ်တယ်ဒီခရီးကိုဘလောက်ချစ်တယ်မအသက်ဒီမှာရတယ်ဘောကိုစမ်းသပ်တယ်များပြီးသွားတောင်းပြီးမှာရောအလ္လာဟ်ကဘလောက်ချစ်တယ်ဒီခရီးကိုအချက်ပဲအဲ့ဒီတိတ်ချစ်တဲ့ဒီခရီးနဲ့အဲ့ဒီခရီးမူတဲ့အမေကိုကိုပါချစ်တာနေရာတော့တစ်ခါလိုက်တယ်ကစမ်းသပ်မှုပဲမင်းဇူရီယတ်ဘီဝါဒင်ဂိုင်းရီဇီဇာဘာမအပင်မရှိအရေးမရှိစားရမရှိအဲ့မှာသွားပြီးထားတယ်။သာဝိတ္တန်ဂန်ကြီးကတော့မိမလို့တဲ့သူကကလောက်ဇဇုကိုဆွဲထားတာပေါ့ကျမတို့သာမီးညောင်ဘာအပြစ်လို့ထားလို့ဒီကြောထဲမှာထားပြီးသွားလိုက်တယ်။အဲ့ဒီဘူးတွေကရှိတဲ့ရေပုံသွားရင်ဘာဖြစ်လဲကျမတို့ကော။ကျမတို့ကဘာလို့စီစဉ်ပြီးသွားလဲရှင်။အဘတော့ကျမတို့ကိုဒီမှာလာထားတာ။ဟဇရတ်ဣဗရာဟိမ်အလာနဗီနာအလိုင်းဆလာတုဝဆလမ်အရှိမမီးနဲ့ဘာမေးရမဟုတ်ဘူးအားလုံးမေးကြမယ်လေကျွန်တော်မိမကခရီးတော်ထားလို့မေးပါမယ်ဒါပေမဲ့အကင်းပါတယ်တမန်တော်ရဲ့ဇနီးဟဇရတ်ခါဂျရာအလာအလိုင်းဆလာတုဝဆလမ်ကိုဣဗရာဟိမ်အလာရဲ့အမိန့်နဲ့ကောင်းပြီသွားတော့အလာရဲ့အမိန့်နဲ့ရှင်းထားခဲ့ရင်အဲ့ဒီအလ္လာဟ်ကသူ့အမိန့်ခံတာနဲ့လူတို့ကပြေးလာတယ်စံတတ်တာပဲအလ္လာဟ်ဘရောမှာကျမတို့ဘဝပြောင်းမလို့ကိုရှင်းသွားတော့ဟဇရတ်ဣဗရာဟိမ်အလာနဗီနာအလိုင်းဆလာတုဝဆလမ်အဲ့ဒီမိမ့်မာနဲ့အဲ့ဒီခလေးကိုအဲ့တောထဲမှာထားခဲ့လိုက်အလ္လာဟ်ရဲ့အမိအဲ့သူတို့ရဲ့အဲ့ဒီလုံရက်ကလေးပေါ်မှာအဲ့ဒီအနေထိုင်လေးပေါ်မှာအလ္လာဟ်ရဲ့အဲ့ဒီစံတတ်မှုတွေကိုအစံတတ်ခံလိုက်တဲ့ပေါ်မှာအလ္လာဟ်ဘာလို့ပြရတယ်ဗျရဗ္ဘနာလီယူကီမုစ်ဆလာတ်ဖဂျ်အလ်အဖီရ်မင်န်နာစ်ဘာဝီအလိဟ်ဝရဇူကူဟွမ်မင်အသ်ဆမရာဂျေနတကဘာရောနမာကွတ်ဘေဝလေဘီဖာအဲ့ဘာမှမရှိတဲ့တော်ဟဲဘက်ကိုလက်ပြီးမဖားရဘူးလားအဲ့ကာဘာကအခုမှစီကားလာတယ်အခုလည်းတောက်ဖို့မရှိတဲ့ဘာကြီးတော့လူကြောင့်အနာကြီးစူဒရန်တော့
မဲဒီမကာကိုသိရှိဆယ်လည်းပဲသွားပါမယ်ခုနဆယ်လည်းသွားပါမယ်ဘယ်နဲ့ငါမကိုတာတော့လည်းတော့မရှိဘူးလူတွေကယူနေတာမှမဟုတ်ဘူးသူတို့အစမ်းတက်ခံပြီးနေသေးလိုက်တာစတိုးကြီးကဒီနေ့ပါဖြစ်သွားတယ်လူတိုင်းရဲ့နှလုံးသားအဲ့ဒီဘက်ကိုပဲလူတိုင်းကနမဖိုင်အဲ့ဒီဘက်ကိုလက်ပြီးမဖိုင်နမလို့ဖိုင်တော့ဖရနုကုမ်မင်းအစမရတ်တက်ဘာမှမရှိတဲ့ရေမရှိတဲ့နေရာအပင်မထွက်တဲ့နေရာတက္ကပါလုံးကအပြင်းနဲ့အရောအသားတွေမှာပြေးပြေးခါကြီးအားလုံးကြီးတာအဲ့ဒီဘောပေါ့အနိမ့်နာခံတဲ့ပုံမှာအရှုံးရှိမုဆလမန်ကအလ္လာဟ်ရဲ့အမိန့်ကိုနာခံလိုက်အလ္လာဟ်ဒီပုံမှာဘယ်တော့မှမရက်ဆက်ဘူးအဲ့တော့ဒါကိုပြပေးလိုက်တဲ့သမန်လူအစ်ဗရာဟိမ်ရဲ့ဇနီးနဲ့သူ့ရဲ့ခလေးကိုအဲ့ဒီတော့ဟဲမှာပေါ်ပြီးပြစ်လိုက်တာအဲ့ဒီလောက်ရပုံမှာအလ္လာဟ်ပါပေးလိုက်တယ်ဘာလို့ဒီလိုမျိုးလဲမာရှာလာခါရဲမကတော်ရင်မတော်ရင်လည်းပြီးအဲ့တော့သူ့ရဲ့အနိမ့်နာခံမှုပုံမှာကလာဒီလားစီလားပါနံပါတ်အဒရတ်ဣဗရာဟိမ်အလာနဗီနာလေးဆလတ်ဝဆလမ်သာပေါ်ရတဲ့ရေပုံပါအဲ့ဒီရေရဖို့အတွက်ဒီအမေကခနာစပါတော်ဝင်လမ်းပြတယ်မလို့ဘယ်မှာတဲဒီကလက်လို့အောက်ကိုရေပုံပါပဲကြည့်ရောဘိုးကြီးခနာချွဲဖို့ပြန်ကြည့်ရောအလာပြောတဲ့ရေတပေါင်းရဖို့လက်လို့တော့ခနာတယ်မရေရတာဥမာရေရှိရောက်ဖို့ကမှန်ကတော့ဘူးအဲ့တော့ရဲ့ဒီဒုက္ခရေခံလိုက်တဲ့ပုံမှာအလာကဒါကိုလည်းအလာကားလို့ကယ်မနတိလာမဟာကြီးအလုံးကစဘာနမှာတော့ကြီးနေတာအဲ့ဒီကုသိုလ်ကတည်းကအားရကျမပြန်ရတယ်ဘုအလိုက်စမ်းသမှုပုံမှာလူတယောက်ကယက်တည်ခဲ့ရင်ဘဝမပြတ်ဘူးကျွန်တော်ပြောနေတာမဆုံးရှုံးသွားဘူးမနစ်လာသွားဘူးအလကားဘဝမဖြစ်သွားဘူးကျွန်တော်တို့လုံးဖို့ပဲလို့အဲ့ဒီစမ်းသမှုကခံခဲ့ဟာဒရတ်ဣဗရာဟိမ်အလာနဗီနာလေးဆလတ်ဝဆလမ်ကိုရဆူလ်မုရ်ကမာဘူဒီကမှာပြချဒီထဲမှာပြစ်ချရမလို့လည်းလို့ရှိရင်တမန်တော်ဆုံးချိုးတယ်ပြီးသားမှာမဟုတ်အလ္လာဟ်အိမ်မှာပါကူးရင်လို့ပြေးလိုက်မယ်တော့ပုံချတာ။ဘာအဲ့လိုပါကူးရင်လို့ပြေးမပုံချတာချိုးတယ်ပြီးတင်းကဘာမှချင်းမလို့ရအောင်ရှိဘူး။သူကြီးကြီးအဲ့ဒီကြီးကရပောင်း၄၀တိုးငွေထားတာ။ကြီးကအလီအောင်ကြောက်ပြီးအနဲ့အောင်ဖြစ်သွားပြီးတော့ဘုရှိန်ဘရောပြင်းလာတယ်ဆိုရင်ဘောပေါ်လာတယ်။အဲ့ဒီကြီးကမှပြစ်ချလိုက်။ပြစ်ချလိုက်တော့အလ္လာဟ်ရဲ့မဟလုအဖန်လေးကလည်းစိတ်မကောင်းဘူးအလ္လာဟ်နဗီကိုကြီးတဲ့ပြစ်ချလိုက်။အဲ့ဒီမှာတရိစ္ဆာန်ကြရောက်လာတယ်ကြောက်တော့တရိစ္ဆာန်တချို့တရိစ္ဆာန်ကတိတိတွေပဲစာကလေးတို့ခိုးတို့ဂျိုးတို့ငုံတို့ဒါကြတာရေပခတ်လာစာကလေးတို့ဒီမှာရေဘလောက်ပါမလဲတရာလောက်ပါမလဲတိုက်ကြီးတလုံးသာပါမလဲစာကလေးတို့ဒီမှာရေပေါက်ပေါ်တစ်ဆက်ပေါ်ရှယ်တန်ကရှိစာကလေးတို့ဒီနဲ့ရေတစ်ခွက်လာငုံကသူ့လို့ဒီနဲ့ရေတစ်ဆက်လာပြီးတခြားဒီစားရတဲ့ကမှာအလ္လာဟ်ကပြောတယ်ဒီတရိစ္ဆာန်နဲ့အာလုံကိုမုဆလမန်ကိုစားစားပေးပြီးတော့သူတို့ဇဘာလို့စားတော့ဟလာဘာဖြစ်လို့လဲသူတို့ရဲ့ရေတပေါင်းနဲ့နဗီရဲ့မိကိုမရင်းတတ်နိုင်ခဲ့ဘူးဒါပေမဲ့နဗီအမှန်တရားပေါ်မှာရှိတယ်ဆိုတော့သူတို့ကလက်ခံတယ်အဲ့ဒီတော့ကြောင့်သူတို့နိုင်ခဲ့တဲ့ကနေပူရင်ပြေးခဲ့သူတို့ရေတပေါင်းနဲ့နိုင်တဲ့ရေတပေါင်းနဲ့ပူရင်ပြေးခဲ့တခါကြီးကကျွန်တော်မဟုတ်တာဘာမှမလုပ်ဘူးဒါပေမဲ့မဟုတ်တာလို့တဲ့ပုံဒီကတော့ဘာဖြစ်လို့ဒီတော့ဘယ်မှမသိဘူးဟုတ်လားမောင်းတာလို့တော့ဘယ်သမုတ်ကြည့်လဲအခုကျတော့ဘာမှမလုပ်ဘူးအဲဘာမှမလုပ်ဘူးတတိယအဲ့မှာပုတ်တင်လို့ခေါ်ရောက်လာပုတ်တင်ပုတ်တင်ဘယ်လိုကြည့်လဲဘာမှမရှိဘူးပုတ်တင်ဒီတည်းတည်းဒီပုတ်တင်ကလည်းဒီပုံနာရောက်လာတော့လာတော့ခေါ်ပြောတာတမန်ကလည်းဘုရားပြချလိုက်ဒီမိပေါ်တော့လည်းတောက်ပါလေပုတ်တင်ဘူးလို့တော့မအရွက်တော့မလုပ်ဘူးပုတ်တင်ဒီကလေးကဒီကကဘူးလို့ဘယ်တော့ကအရွက်ကလုံးမှာလဲနေဘယ်တော့ပါမှာမလို့လေဒါပေမဲ့သူကအမားကကိုအားပေးနေတာ။ဓမ္မနဲ့ဣဗရာဟိမ်ရဲ့မိကပို့တောက်အောင်ဆိုပြီးတော့သူ့ရဲ့နေနဲ့ဘာမှတော့မဖြစ်ဘူး။ဒါပေမဲ့သူကအမားပဲကိုရပြတာ။အခုဆိုသူလည်းမဟုတ်ဘူး။အဲ့တော့ဟဒီမှာပါရှိတဲ့ပုတ်တင်ကိုတစ်ချက်နဲ့တတ်နိုင်အခုဆိုသုံးလို့ရတယ်။နွားတောင်းသားပဲပါတာလို့ဆိုကမေးလိုက်။လေးဘွားရှိပြီလား။ဒီလေးဘွားနဲ့တွေ့တဲ့ပုတ်တင်ကိုအရင်ဆွဲတာ။မုဆလမန်နဲ့ပြတဲ့ခါပါတယ်။စိတ်ထဲကဘာဖြစ်ဆွဲရ။ပုတ်တင်ကိုမြည်ပြီးဆိုတာလေ။အဲ့တော့နာဟတ်တက်ကြတယ်။အဲ့တော့ဓမ္မနဲ့ဣဗရာဟိမ်အဲ့ဒီမှာလည်းသွား။ဒါကပါတယ်နော်ဘယ်မှာတတိယဆန်တမ်းဘူးအဲ့ဒါပါလေပဲကုရ်ဘာနီဆန်တမ်းမှုရှိပဲလို့မလို့အားလုံးပြီးကုရ်ဘာနီအလ္လာဟ်အချင်းချင်းဖြစ်အောင်မလုပ်ပါဘူးအလုံးတိုင်းမှာအကျိုးအကြောင်းရှိကုရ်ဘာနီကိုအလ္လာဟ်လုတ်ခိုင်းတဲ့ကြီးဝဲချက်ကအစ္စာအီမန်ရှင်တယောက်ကတမန်တော်ဣဗရာဟိမ်ကိုကြည့်ပါနော်ဒါအဲ့ဒါကိုနမူနာယူခိုင်းတာကုရ်အန်ကတော်လို့ဣဗရာဟိမ်နှစ်ပေါင်းများစွာဒုအာတောင်းပြီးနောက်ပိုင်းရလာတဲ့ကလေးတယောက်အဲ့ဒီကလေးကဘယ်လောက်ရှင်းလဲ။မအားလို့ဒီပါဘူး။ဘယ်လောက်ရှင်းလဲ။အဲ့ဒီကလေးကိုသွားပြီးတော့သူကြောက်ကြပါခါတော့ကလေးရောက်ပါလို့ပြောဟောပါကငါစီးတဲ့အားလို့ဒီသွားကလေးတော့အမေမပေးနိုင်။အ
မြားကြီးဒွာလေးလုပ်ပြီးတော့အများကြီးအလာကိုတောက်ပြီးမရလာတဲ့ငါရဲ့သားလေးရဗ္ဘီဟမ်လီမင်အစ်ဆာလီသားကလေးဆိုတော့မျိုးလုံးအေးတဲ့အရာကောင်းမယ်ဆိုပြီးအပြင်းနဲ့အဲ့ဒီသားကိုအလ္လာဟ်ရဲ့လက်သက်ကိုတခုတည်းနဲ့သူရောက်ကအသက်မှာပေးလိုက်တဲ့ဇရေနိုင်တယ်ဆိုရင်ဘလို့ခံစားချက်ရှိလို့တော်တော်ခံစားချက်လာမပေးနိုင်ဘူးအဲ့ဒါလို့ခံစားချက်အလ္လာဟ်မုဆလမန်တိုင်းတာလို့ရှိမုဆလမန်တယောက်အလ္လာဟ်အတွက်ကြိုးစားရင်လလာဟ်ရဗ္ဘီလ်အာလမီဘာငါရအသက်နဲ့အစင်တွေငါရပစ္စည်းနဲ့အစင်တွေငါရဥစ္စာနဲ့အစင်တွေအားလုံးအစင်တွေအဲ့အလ္လာဟ်ကပြသွားတယ်တော့ငါတမန်တော်အစ္စရာဟ်ကိုအဲ့လိုဆိုလို့ဆိုင်းနေတယ်သူတို့ကြောက်မှတော့မှရှိတယ်အဲ့အရှိမလို့ရည်ကြတာပြပြီးတော့ကျွန်တော်တို့ကလည်းလုပ်ခိုင်းတာဆက်ကုရ်ဘာန်ကုရ်ဘာန်ကိုရှိတဲ့ကမ္ဘာအလ္လာဟ်တော်ကလည်းယနာလောဟူမဟဝလာဒီမာဟောဝလာကင်ယနာလောတက်ပေါ်ပြီမင်းတို့ကုရ်ဘာန်လုပ်လိုက်တယ်တားတော်ကြီးအသားပရိစ္ဆာတွေရောက်လာပြီဝလာဒီမာဟောအဲ့ဒီရေတင်းကတားတော်ကြီးရေတင်းကကြားတယ်သိအဲ့ဒီကိုမရောက်တာပါဝလာကင်ယနာလောတက်ပေါ်မင်းကိုငါဒီကိုရောက်လာတာကမင်းတို့ရဲ့တကွာတော့ခေါ်တဲ့ကြောင်းတကွာတကွာဘုရားအလိုက်အမိတ်နာဘယ်အလာလုပ်ခဲ့တယ်ငါလုပ်တယ်ဆက်မသူလုံလိုက်တဲ့ဘောဘာပြင်းလဲအဲ့ဒီကအဲ့ဒီခံစားချက်ဒီစားဒီစားဘုရားပါလိုက်တာကျွန်တော်တော့ဒီတော့ကတော့ကျွန်တော်တို့ကတော့ဒီကချုံးစီကတော့အများကြီးပြီးလာတာပေါ့အဖို့သွားပြီဥပမာပြောစားပါဒီကချောက်တာလေမဟာဗီအသွားပြီးလာရဆူလ္လာဟ်ကိုရောကုရ်ဘာနီလို့ကကုရ်ဘာနီလို့ကပြောရတယ်အဲ့ဒီကုရ်ဘာနီလို့ပါရမယ်ကုရ်ဘာန်ပါဦးကုရ်အန်အရင်ရှင်းပြအောင်တမန်တော်မိတို့ကကွာတာဆွန်းနတော်ဒီမူအိဗရာဟီမ်အလိုင်းဟ်စလာမ်ဝစလာမ်အရာနာရုမင်းတို့ရဲ့ဖတ်ပြီးဟဇရတ်အာဒမ်ဟဇရတ်အိဗရာဟီမ်အလိုင်းဟ်စလာမ်ဝစလာမ်ရဲ့ဆွန်းနတ်ချက်ဆော်ရာခေါင်းဆွန်းနတ်ချက်ရပြီပါအဲ့ဒီကုရ်ဘာန်ကိုလုပ်ရင်ပါရမယ်ဆွန်းနတ်ကတော့ပြီပါဒီဆွန်းနတ်ကိုလုပ်ရင်ပါရမယ်ကျွန်တော်မိရရိုးရိုးရှင်းပြနေတယ်طبعا النبي صلى الله عليه وسلم يقول قال بكل شارة حسنة قرباني بنقولوا له يا جماعه تعالوا معنا كل مكان هو ما اقول غير اللي بده يقول ودنيا دنيا ما اقول غير مرتبه شباب في من الشيء ده غير باب في غيره غيره بس انا في لما تو بيقول لك قرباني ني باب في من بيو باب في باب في ما وهي بقى اللي ده بقى باب في ما تقول ကိုယ်လုံးကိုလုံးကိုလုံးကိုလုံးဘာမှမရလို့လုံးကြမှာကိုယ်ပါဠိလိုကိုတရိစ္ဆာန်ငါမျိုးကြတာလေတရားတော်သိတွေ့သာသနာသိတွေ့လွယ်တဲ့သာသနာကိုခက်အောင်မလုပ်ကြနဲ့ဒါတော့ပဲကိုယ်သဘောပေါက်ဖို့လို့ကိုယ်ပါဠိဒီကလောင်းနဲ့လုပ်လို့ရတယ်ကိုယ်ပါဠိဒီကျွဲနဲ့လုပ်လို့ရတယ်ကိုယ်ပါဠိဒီနွားနဲ့လုပ်လို့ရတယ်ကိုယ်ပါဠိဒီစိတ်နဲ့လုပ်လို့ရတယ်ကိုယ်ပါဠိဒီသိုးနဲ့လုပ်လို့ရတယ်အဲ့ဒီသားကောင်ငါးကောင်တည်းကကြိုက်တာကိုလုံးချက်တော့မလုပ်နဲ့ကြိုက်တာကိုလုံးသဘောမပြေရသဘောမပြေရစိတ်ခန္ဓာကိုယ်ကအမွေးရဖြစ်ပါစေ၊ခလုံးခန္ဓာကိုယ်ကအမွေးရဖြစ်ပါစေ၊နှောင်းခန္ဓာကိုယ်ကအမွေးရဖြစ်ပါစေ။မြေဘက်သားကောင်ကိုကုရ်ဘာနီလုပ်နေအဲ့ဒီသားကောင်ရဲ့ခန္ဓာကိုယ်ပေါ်မှာရှိတဲ့အမွေးတစ်ပင်နဲ့ကုသိုလ်တစ်ခုလဲသေးတယ်။အမွေးတစ်ပင်နဲ့ဘုရားတစ်ခုမှမလုပ်နဲ့။ခဏတော့ပါရမ်း။ဘာလို့လဲ။ဆောင်းလာရဲ့ဆောင်းလာတယ်။သူ့ရဲ့အမွေးကတော့ထူးတယ်။သူ့အလို့ရပါရမ်းတယ်။သမာဓိရမယ်လို့သူ့အလို့ရနဲ့သူ့ရဲ့ခန္ဓာကိုယ်မှာရှိတဲ့အမွေးအဲ့ဒီအမွေးပင်နဲ့ညီညာတဲ့ကုသိုလ်ကိုအလားပါပဲ။သဆုဘုရားဆုရမိရအဲ့တော့ကြိုးကျင်တဲ့ဘောကဘာလဲဆိုရင်ဟိုဘောကတော့မှခဏကိုဦးမတော်ရရဖို့မှနွားရှာတယ်ဘောကလည်းကောင်းကြီးဆက်ပြီးကလည်းနွားနဲ့ငောင်းထဲလာခဲ့ဘယ်နာမဆဲသွားတာဟာတိရမလားဘာဟင်ဒါလည်းလုံးပြောင်းလို့ခမဲကောဘာရှိတယ်အဲ့ဒါရှိတယ်ခမဲကောမဆက်ရှိတယ်ဆက်ရှိတော့နွားတစ်ကောင်ခုနကောင်လို့ရတယ်ဆက်ခုနကောင်လို့ရတယ်ဘာလို့လဲအဲ့ဒါကိုအမလ်ကအလ္လာဟ်ကအမလ်ကိုရှိတယ်ကျွန်တော်ခုနပြောပြီးကျန်တော့ဘာပဲဆွဲကောင်းလို့လည်းဘာမှမလုပ်ဘူးအမှန်ကမင်းတို့ကအမှန်ဘယ်တော့ပေါ်လို့ရှိအဲ့ဒါပဲပါလဲဆိုရင်ဤစာဆိုတဲ့ဒီလိုခံစားချက်မျိုးဝင်လာဖို့အတွက်တားကောင်ကိုပါလို့ရတယ်ဒီတားကောင်နဲ့ဘလာကုရ်ဘာနီကိုလည်းလီးခြင်းအဖြစ်ဒီကုသိုလ်ကိုလို့ရတယ်ခုနဒီလိုခံစားချက်မျိုးလာလိုက်တာတော့နားတော့ဘူးအလုံးရှင်မြတ်ကအမှန်တိုင်းအမှန်တိုင်းမှအချက်တူပြတာရိုးဆိုဒီမှာဒီအမှန်ကိုဘာကြောင့်လုတ်ခိုင်းတယ်လုတ်ရင်ပါရလူကြောက်မှာပါလေချင်းတက်လာဒီလိုကတော့ကုသိုလ်ဆိုတာကအားလုံးကရှိပြီလားဆိုကြပါစို့လူကြောက်ဘုရားထားတယ်ဗျာကဲအမလေးတဲ့ဒီလိုသားကဒိုင်းတစ်ဖွဲ့ကပေးမယ်ဂျဟန္နမ်မှန်တယ်သူရဲ့ပါဇက်ကမကောင်းတဲ့အနာတွေကောင်းလာနေတယ်ပြေးမယ်မှန်တယ်အလ္လာဟ်ကိုယ်တော်သူရဲ့အစာပေးလို့မှန်တယ်ဒါကြတော့ဘုရားရဲ့အကျိုးလေဒါပေမဲ့ဘုရားရဲ့အကျိုးအပြည့်ကိုဒီလိုသားတိုင်းပါရောက်ဖုန်းကြီးတော့ကနမဖွဲ့
حدیث مراسی دے یا بل ما اندا قیامت دے عمل صحیح ہو گئے تھوڑی لگا نماز پڑھے روزی ما برکت پے تھوڑی لگا نماز پڑھے قبر عذاب کو اللہ معاف کر دے داوے لا محبو دار کا بیگا سکسی چھوکی دار کا لو لا لو با بیہ رہا تے روگو دی نماز کو پھکے ہوں نماز کا بھی کیا میں تو گا ہرا محبو نماز کا بھی کیا تو دین کو ایمان لو بوا تے پورا تو ائے با لیا ارو اما دائم ما تو یا بو سورا تے نماز با جو پھایا پھکے اللہ با کے دے گا چلو نگا بلو یہ چھو لو چھنا روزہ بلو کھا دے کھا دے با کے چھو لے با لے چلو کھانا کو بلو یہ چھو اللہ کو دے گا အဲ့လိုပဲကိုယ်ပိုင်ဘာကြောင့်လုပ်ရလဲ။လုပ်ကြည့်တဲ့အပေါ်မှာကျွန်တော်တို့ကဘလို့စိတ်ဓာတ်မျိုးကိုအလားတူရှင်းတာလဲ။ဒါရင်ကျွန်တော်တို့သိဖို့လိုတယ်။သိမှပဲလို့ရှင်းဖို့လုပ်လို့ရမှာပေါ့။သဘောပေါက်တော့ပဲ။အဲ့ဒီအတွက်ကြောင့်ကိုယ်ပိုင်ဘုရားမှာတာဝန်ရှိတဲ့ကျွန်တော်တို့အားလုံးသိပြီးဖြစ်တဲ့ဇကာတ်တာဝန်ရှိတဲ့ပုဂ္ဂိုလ်ဟောကိုယ်ပိုင်တာဝန်ရှိ။ဒါပေမဲ့ကွာထမှုတစ်ခုကဇကာတ်မှာကတော့ဇကာတ်ဖို့ပိုင်ထမှုတစ်နည်းပြေဖို့လို။ပိုင်ဆိုင်မှုတနည်းပြည့်ပြီးမှတော့ဇကာတ်ဖို့တာဝန်ရှိတယ်။ပိုင်ဆိုင်မှုသွားတာကတာဝန်ရှိဘူး။ဒါပေမဲ့ကုရ်ဘာနီကအဲ့လိုမဟုတ်ဘူး။ဖိတရာပုံစံနဲ့ခမည်းတော်ပြန်ပတ်ရှိသွားပြီ။ခမည်းမတပုတ်။တပုတ်နဲ့တပုတ်နဲ့ပွဲမတောက်ဘူးလို့ရှိ။နွားတော်မှာခုနှစ်ပုံရ။လူခွန်ရောက်ပါမယ်လို့လို့ရ။လူတယောက်ဒီကုရ်ဘာနီဝါကျစ်တဲ့လူကြောက်ကနွားတော်မှာတပုတ်ပါလိုက်သူ့ရဲ့ဝါကျစ်တာလေပေါ့။ဒါကသူ့ရဲ့စကုတူကအများများတဲ့အပေါ်မှာတခါလေဒီဝါးတဲ့လူတွေကတော့လုပ်ပြလို့ရတယ်ကိုသတ်နိုင်တယ်ဆိုရင်ကိုရဲ့တန်းနဲ့သမီးတွေရဲ့ပုံမှာတာဝန်မရှိတော့တယ်လေသူတို့နာမည်ထည့်ပြီးလုပ်ပြလို့ရတယ်ကျေးဇူးရှင်မုဟမ္မဒ်ရစူလ္လာဆလ္လာလာဟူအလัยဟီဝဆလမ်ကိုမိမိအွမ်မတ်ဘက်ကနေအကောင့်တရားကိုပါလုပ်ခဲ့တယ်အဲ့ဒီနဗီရဲ့နာမည်နဲ့ကိုပါလုပ်ခဲ့တယ်အဲ့လိုစာမကောင်တာရှိတယ်ကျွန်တော်တို့ဒီမှာမရှိတဲ့ခေါင်းဆောင်မရှိတဲ့သူတို့ဘက်ကကိုယ်ကံကိုလုပ်ပေးမယ်ဆိုရင်မိတ်အမွေတဲ့ပုံမှာကုသိုလ်တခုအလ္လာဟ်အကဘာမွေးပေါင်းပါတဲ့ကုသိုလ်ပေါင်းပါတဲ့တန်ခမဲ့ပြလို့ရမှာမဟုတ်ဘောဘောရီအဲ့ဒီအတွက်ကြောင့်ကူရ်ဘာနီအချိန်မှာကူရ်ဘာနီလည်းလုပ်ရမယ်ကူရ်ဘာနီအချိန်မှာမွဆမအင်ဝယ်ပြီးလည်းမရဘူးကူရ်ဘာနီပတ်စံနဲ့ရတဲ့ခလေးကိုအင်ငါဆပေါ်တင်ပြီးလည်းမရဘူးအဲ့ဒါဒီဘောထမှာသိရပြီးမှတ်တာရမယ်အဲ့ကူရ်ဘာနီမှာကူရ်ဘာနီလို့ဘာလို့ကူရ်ဘာနီလို့ရလဲအလ္လာဟ်အလုံးတွင်လာမယ့်ပတ်ကိုကျွန်တော်သင်ပြမယ်အင်ရှာအလ္လာဟ်အချိန်တော့ရှိတော့အလ္လာဟ်ဆုနာခကားပြုလို့အားလုံးဒါရင်းနဲ့ပတ်သက်ပြီးတာဝန်ရှိနေတဲ့အခွင့်အရေးကိုရှင်းပြကြတာတော့ဘာလဲဝါကူဒါဝါရဲ့အင်္ဂလိပ်အလ္လာဟ်ရှိတယ်